လောင်စာစီပြက်လက်မှုနဲ့ဒုက္ခပင်လေတဲကလူတို့ရဲ့ဘဝသတင်းတွေမှာဆိုရှယ်မီဒီယာတွေမှာနိုင်ပိုင်းမကပဲနောက်တနေ့ကူးတဲ့အထိအချိန်နာရီများစွာပေးပြီးလောင်စာစီတန်းစီကြရတဲ့အကြောင်းစာတင်ကြောင်းတွေကကြောင်းကျူပူကားတွေထွက်ဖို့အခက်အခဲရှိနေကြတဲ့အခြေအနေလုပ်ငန်းတွေကုမ္ပဏီတွေမှာလုပ်ကိုင်နေကြတဲ့ဝန်ထမ်းကျူပူကားတွေပုံမှန်မပြေးဆွေးနိုင်ကြတဲ့အနေအထားအထူးအထူးကိုရောက်ရှိလာနေပြီဖြစ်ပါတယ်ကိုယ်ပိုင်ကားရှိသူတွေသာကြုံရတဲ့ဒုက္ခအဖြစ်အရင်ရက်ပိုင်းကရှုမြင်ကြရပေမဲ့အခုအခါမှာတော့စီးပွားရေးပညာရေးနဲ့ကျန်းမာရေးနယ်ပယ်တွေအထိတက်ရောက်မှုရှိလာနေတဲ့အနေအထားလည်းဖြစ်ပါတယ်။လောင်စာစီအထွတ်နိုင်ငံသားငွေသုံးစွဲမှုကိုချွေတာတဲ့စစ်ကောင်စီရဲ့မူဝါဒဒါအပြင်လောင်စာစီဈေးနှုန်းကိုဈေးကွက်ပေါက်ဈေးအတိုင်းမဟုတ်ပဲပမာဏတစ်ခုမကျော်အောင်လက်တွေ့မကျတဲ့ငွေလဲနှုန်းနဲ့ချိတ်ဆက်ထားခြင်းရဲ့အကျိုးဆက်ကလက်တလောအဖြစ်ပြက်တွေကိုဖြစ်ပွားစေတာဖြစ်ပါတယ်။လောင်စာစီပြက်လက်ဖြန့်ချီရေးဈေးကွက်ကိုလောင်စာစီတင်သွင်းရောင်းချသူအသင်းရဲ့လုံပိုင်ခွင့်အဖြစ်တင်သွင်းသူကုမ္ပဏီကြီးတွေရဲ့ဈေးကွက်လက်ဝကြီးအုတ်တာစတဲ့အခြားသောအကြောင်းအချက်တွေလည်းပါဝင်ကောင်းပါဝင်ပေမဲ့လက်ရှိဖြစ်နေတာတွေကိုအနှစ်ချုပ်ကြည့်ရင်တော့နိုင်ငံသားငွေသုံးစွဲမှုပမာဏကန့်သတ်မှုနဲ့ကျန်ငွေတန်ဖိုးကျသလောက်လောင်စာစီဈေးလိုက်ညှိပြီးပြောင်းလဲလို့မရတဲ့ကန့်သတ်ချက်တွေကရောင်းပေးနိုင်တဲ့ပမာဏကိုတိသားစွာယောနေစီပြီးအခုလိုပြက်လက်မှုတွေဖြစ်စီတာလို့ဆိုနိုင်ပါတယ်ဒီဖြစ်ပျက်တွေကအာနာသိန်းစစ်အစိုးရရဲ့အာနာရက်တည်မှုကိုထိခိုက်နိုင်တဲ့အထိဖြစ်လာစေမလားဆိုတဲ့အထိတိတိပပမခံမှန်းနိုင်သေးပေမဲ့ပြည်တွင်းကစစ်ပွဲဖြစ်ပွားနေခြင်းမရှိသေးတဲ့မြို့တွေနယ်တွေကစီးပွားရေးနဲ့ကျန်းမာရေးပညာရေးတွေအထိတက်ရောက်နေတာဖြစ်လို့နဂိုကလေးကရှိနေပြီးသားလူတို့ရဲ့မကျေနပ်မှုကိုလောင်စာဖြည့်ပေးတဲ့အနေအထားလို့ဆိုရင်မှားမင်မထင်ပါဘူးစီအုပ်ချုပ်ရေးဥပဒေမဲ့ဖန်စီမှုတရားမျှတမှုမရှိတဲ့တရားစီရင်မှုတွေဖြစ်ပေါ်နေတဲ့အခုလိုကာလမှာမျိုးတွေမှာနိုင်ငံရေးလှုပ်ရှားမှုတွေထက်စီးရေးလှုပ်ရှားမှုကိုပုံမှန်အားတန်ကြတာမျိုးလူလူလှုပ်ရှားမှုဆန္ဒပြမှုလိုမျိုးပေါ်ထွက်လာဖို့ကအခွင့်အလမ်းနှေးပါပြီးတော့လက်ရှိလောင်စာစီပြက်လက်မှုကနေဆန္ဒပြမှုတွေလိုမျိုးဖြစ်ပေါ်ဖို့အရေးအယောင်မမြင်တွေ့ရတဲ့အနေအထားလေးဖြစ်ပါတယ်လူတို့အနေနဲ့အခုလိုစီးပွားရေးလေပတ်ဖို့ရှင်သန်စားတောက်ဖို့အခက်အခဲတွေပုံမှန်မြင့်တက်လာတာကနေနိုင်ငံရေးအရာစန့်ကျင်မှုစံထားပြမှုတွေပေါ်ထွက်လာကောင်းလာလိမ့်မယ်လို့စစ်ကောင်စီဘက်ကစိုးရိမ်မှုလည်းရှိကောင်းရှိနိုင်ပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့ဖမ်းဆီးနှိပ်ကုပ်မှုအများစုသောအတိုက်အခံတွေကိုဖမ်းဆီးထောင်ချမှုတွေကမျိုးတွေမှာနိုင်ငံရေးအရာလှုံ့ဆော်မဲ့အဖွဲ့အစည်းတွေမရှိသလောက်နှေးပါနေတဲ့အနေအထားဖြစ်ချင်းကြောင့်တော်လကောင်စံထားပြတဲ့နီလန်းထက်လက်နက်ကင်နီလန်းကိုပုံမှုစိတ်အားထက်သန်ကြခြင်းကြောင့်တော်လကောင်အခုလိုအခြေအနေပေါ်ပေါက်နေပြီမဲ့နိုင်ငံရေးအရာလှုံ့ဆော်စည်းရုံးနိုင်တဲ့အနေအထားမျိုးမဟုတ်ဘူးလို့ကောက်ချချနိုင်ပါတယ်မြေပေါ်နိုင်ငံရေးနီလန်းကိုယုံကြည်မှုနှေးပါပြီးတော့လက်နက်ကင်နီလန်းနဲ့စစ်တပ်ကိုဖြုတ်ချနိုင်မယ်လို့ယူဆမှုတွေအားကောင်းနေခြင်းလို့လည်းလက်ရှိအနေအထားကိုစုနိုင်ပါတယ်မြန်မာနိုင်ငံတွင်းကစစ်ကောင်စီထိန်းချုပ်နေမြေမှာနေထိုင်နေကြတဲ့လူထုအနေနဲ့အခုလိုကြက်ငွေတန်ဖိုးကျဆင်းမှုတံလောင်စာဆီအချက်အတဲရိတ်ခါစေဝါမလုံလောက်မှုနဲ့ဝင်ငွေရရှိမှုကျဆင်းပြီးရင်ကျဆင်းနေကြတဲ့အနေအထားကဒုက္ခပင်လယ်ဝေတဲ့အနေအထားလို့စုနိုင်ပြီးတော့စစ်မှတ်ဖြစ်ပွားနေတဲ့ဒေသတွေတိုင်းဒါလက်နက်ကင်တွေတင်းယူပြီးအုပ်ချုပ်နေတဲ့ဒေသတွေကလူထုအနေနဲ့လည်းကုံသွယ်မှုကုလူဆက်ဆံမှုတွေကပြည်တွင်းနဲ့အဓိကဆက်သွယ်လောက်ကင်နေကြရတာမို့စစ်ကောင်စီထိန်းချုပ်ဧရိယာကအကျိုးဆက်တွေကိုလွတ်မြောက်ဒေသကလူထုအနေနဲ့လည်းရိုက်ခတ်ခံရတာဖြစ်ပါတယ်မြန်မာနိုင်ငံရဲ့ဒေသအချို့ကစီးရေးနဲ့နိုင်ငံရေးအရာလွတ်မြောက်ပြီးဖြစ်ပေမဲ့စီးပွားရေးဗန္ဒာရေးဆိုင်ရာမရှိမဖြစ်လိုအပ်တဲ့ကုန်ပစ္စည်းဝယ်ယူရာမှာအတားအဆီးပိတ်ဆို့မှုငွေတန်ဖိုးချမှုနဲ့လက်နက်ကင်အဖွဲ့အစည်းတွေရဲ့အခွန်အခောက်ဂိတ်ကြီးတွေကြောင့်စားတောက်ကုန်စီးပွားစတာတွေကိုဈေးကြီးမြင့်စွာနဲ့ဝယ်ယူသုံးစွဲကြရတာဖြစ်ပါတယ်ဗန်းစနစ်ငွေကြေးပေးချေမှုစနစ်ကွန်ရက်ကတဖြည်းဖြည်းကျုံလာနေတာကြောင့်လေလူထုအနေနဲ့မိမိတို့ပိုင်ဆိုင်တဲ့ဘဏ်တွေ K-Pay2 လို့ Digital ပတ်ဆိုင်အိတ်ထဲကငွေတွေကိုသုံးစွဲဖို့အခက်အခဲကြုံနေကြရတဲ့အနေအထားလည်းဖြစ်ပါတယ်။လွတ်မြောက်နယ်မြေတွေအနေနဲ့စီးရေးကိုပထမဦးစားပေးထားကနယ်မြေသိမ်းယူနိုင်အောင်လှုပ်ဆောင်ကြပေမယ့်စီးပွားရေးအရာတည်ငြိမ်အောင်အုပ်ချုပ်နိုင်ဖို့စီမံနိုင်ဖို့အခက်အခဲအတားအဆီးပေါင်းများစွာကိုဖြည့်ရှင်းကျော်ဖြတ်ကြရအောင်မဲ့သဘောလည်းဖြစ်ပါတယ်။တရကတစ်ခုအနေနဲ့လက်တလောရခိုင်ပြည်နယ်အခြေအနေကိုလေ့လာကြည့်ရင်ကြက်ငွေနဲ့ပြည်တွင်းကဗန်တွေသာအသုံးပြုကြတဲ့အနေအထားလို့ဆိုပေမဲ့ပိတ်ဆို့ဖြတ်တောက်မှုတွေအင်တာနက်ဖြတ်တောက်မှုတွေကငွေကြေးပေးချေဖို့ငွေဆက်ကူလည်းရှားပါတယ်လို့ Digital စနစ်နဲ့လည်းပေးချေဖို့ခက်ခဲနေတဲ့အခြေအနေကနေရခိုင်ပြည်နယ်ဒေသအများအပြားမှာကြုံတွေ့နေကြရတဲ့အခြေအနေဖြစ်ပါတယ်ဒီအနေအထားတွေကစစ်ပေးရှောင်ရင်စစ်ပွဲပြီးတဲ့နောက်လွတ်မြောက်တဲ့နေမျိုးတွေမှာနေထိုင်နေကြတဲ့လူထုအနေနဲ့တံမွေးဝမ်းကြောင်းအလုပ်တွေလုပ်ကင်ဖို့အတားအဆီးတွေဖြစ်နေပြီးတော့လက်ဝယ်ရှိတဲ့ငွေကြေးကုန်ပစ္စည်းကိုချစ်ချုပ်သုံးစွဲရမယ့်အနေအထားမျိုးရောက်ရှိစေတာလည်းဖြစ်ပါတယ်အခုအချိန်ဒီမှာစစ်အောင်နိုင်ရေးတည်တာအဓိကကြံနေအချက်လက်တွေအကြောင်းအရာတွေကတာမညာလို့စုကောင်းစုပြီးမယ်လူထုရဲ့ခံစားနေရတဲ့ဒုက္ခအခက်အခဲတွေကိုဖြည့်ရှင်းပေးနိုင်ဖို့နီလန်းရှာဖွေကလက်ရှိအနေအထားနဲ့ဖြည့်ရှင်းနိုင်တဲ့ပြဿနာတွေကိုဖြည့်ရှင်းပေးဖို့ကလူထုကိုမျက်နှာမူတဲ့အဖွဲ့ဒီတိုင်းရဲ့တာဝန်လည်းဖြစ်ပါလေခင်ဗျာ